အလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်ကား channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်ကား channel ကနေတင်ဆက်ပေးမယ့်အကြောင်းအရာကတော့2023ခုနှစ်17လပိုင်းနိုဝင်ဘာလအတွင်းမှာကန်နူကန်ကောင်းမြေနေနံများဆိုတဲ့ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်ကား channel ကို subscribe မနေရဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လဲလုပ်ပေးသွားကြပါခင်ဗျာအားလုံးတော့ချင်းမိတွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်ကား channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကြည့်ခုဆက်လက်ပြီးတော့ဆရာတဲတော်နေထူးရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအားလုံးမင်္ဂလာပါကျွန်တော်ကတော့ဆရာလင်းညွတ်တာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောပြမှာကကြတော့ November လတလတာတနေ့နေ့သားသမီးများအတွက်ဟောစံနဲ့ဂျယ်ရီယာလေးတွေကိုကျွန်တော်တက်ပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီလမှာတနေ့နေ့သားသမီးများအနေနဲ့အဘက်ဘက်ကနေပြီးတော့စိတ်ချမ်းသာမှုတွေကိုကြုံတွေ့ရစရာတွေရှိပါတယ်ဒီကာလမှာပေါ့အခေအိမ်အောင်ပြုတ်အစီအစဉ်ဆွဲထားပြီးတော့အိမ်အောင်ပြုတ်မဲ့သူတွေရှိနေမယ်ဆိုရင်တော့စဉ်းစားကြည့်ရတော့ဆိုရင်တော့ဒီကာလဒီအိမ်အောင်ကိစ္စနဲ့ပတ်သက်ပြီးတော့တိတ်ပြီးတော့မြန်မြဲနိုင်တဲ့ကာလတိုင်းမှာတော့မဖြစ်နေပါဘူးအကြောင်းမလို့အိမ်အောင်ဒီလာထဲမှာပေါ့တနည်းသားသမီးများအနေနဲ့အိမ်အောင်ပြုတ်မယ်လို့ရည်ရွယ်တယ်ဆိုရင်တော့ချင့်ချိန်စဉ်းစားတတ်ဖို့လိုအပ်ပါတယ်အမေဒီလာထဲမှာကျွန်တော်လုပ်ငန်းအစ်စ်တွေကိုစပြီးတော့မိတ်ဆက်ပေးရတာလုပ်ငန်းအစ်စ်တွေကိုစပြီးတော့လုပ်ကံရတာမျိုးတွေစပြီးလုပ်ကံရတတ်ပါတယ်နောက်ပြီးတော့ဒီလုပ်ငန်းအစ်စ်တွေကလည်းကိုယ်နဲ့အလွန်စွာအကျိုးပေးတဲ့လုပ်ငန်းလည်းဖြစ်လာစေတတ်ပါတယ်ဗျနောက်ပြီးဒီကာလမှာပေါ့နော်ဒီအလှူဒန်းတွေအလူတန်းတွေလုတ်ပေးရတာမျိုးလုတ်ပေးရတယ်ဆိုတာကကိုကအလူတန်းလုတ်ပေးရတာမျိုးထက်ပါစားရင်သူများအလူတန်းတွေကိုပူညီပေးရတာမျိုးလည်းအဆင်ပြေတယ်နောက်ခုကကြတော့ဘာလဲဆိုတော့ဒီမင်္ဂလာပွဲတွေကိုစီစဉ်ပေးရမျိုးတွေနော်မင်္ဂလာပွဲတွေကိုစီစဉ်ပေးရမျိုးတွေကိုလည်းပြုလုပ်ပေးရတာမျိုးတွေရှိပါတယ်အဲ့လိုမျိုးပေါ့နော်သူတို့ဘာရအလူတန်းတွေသူတို့ဘာမင်္ဂလာပွဲတွေကိုကစီစဉ်ညွှန်ကြားပေးရတာမျိုးလုတ်ထားလုတ်ပေးရမယ်ဆိုရင်အဲ့လိုလုတ်ဖို့အခွင့်အရေးရှိလာမယ်ဆိုရင်တင်သည်အဲ့လုတ်ပေးပြီးတဲ့ကာလပတ်လုံးမှာဒီစိတ်ချမ်းသာမှုတွေကိုချမ်းသာမှုတွေကံကောင်းခြင်းတွေအများအများဝင်လာတတ်ပါတယ်နောက်ပြီးရောပါလဲဆိုမိမိရဲ့အလုပ်နေရာအိမ်နေရာထိုင်ခင်းနေရာထိုင်ခင်းအပြောင်းလဲတွေရှိတယ်တဲ့ဗျ။ဒါပေမဲ့အဲ့အပြောင်းလဲဒီကောင်းကောင်းပြောင်းလဲခြင်းတော့မဟုတ်ဘူး။တနည်းလေးပေါ့နော်ပြဿနာလေးတစ်ခုခုဖြစ်တဲ့အကြောင်းကိုပြောင်းလဲခြင်းလို့ယူဆလို့ရပါတယ်။ဒါပေမဲ့အဲ့ဒါတွေတော့ကိုယ့်ရဲ့ရန်ခဲနေရတော့မဟုတ်ဘူး။ဟိုဆိုတော့ဟိုပြောင်းလိုက်တဲ့ကာလကတော့စိုးတော့စိုးပါနိုင်တယ်။ဒါပေမဲ့ဒီပြောင်းလိုက်ပြီးတဲ့အခါမှာဆိုနေရာသစ်ဘဝသစ်အခြေအနေတစ်ခုတက်မှာပေါ့။အေးစစ်စစ်နဲ့အစဉ်ပြေဝတ်တက်ပါတယ်။ဒီကာလမှာကြတော့ပါဆိုအမှုခင်းဖြစ်နေတဲ့သူတွေအမှုတည်ဖြစ်နေတဲ့သူအားလုံးကိုပတ်စံမချိပါနဲ့။ဟိုဆိုတာကပတ်စံမချိပါနဲ့ဆိုတာကဟိုဘာလို့အချိခိုင်းရလဲဆိုပြီးပြောကောင်းပြောတတ်မယ်။တို့ကြီးလိုက်တဲ့ကိစ္စရဲ့နောက်ွယ်ကနေပြီးတော့ချို့အရာအလိုကိုရှိကိုဒီလာပြီးတော့ຫນွယ်လာတက်တာမျိုးကိုယ့်ရဲ့စိတ်ကိုဒေါသဖြစ်အောင်လာဆွဲတဲ့ကိစ္စမျိုးတွေဖြစ်ပေါ်လာတတ်ပါတယ်ဒီကာလမှာဘာလို့လဲဆိုတော့ဒီလူပြိုတွေတက်ဆိုင်ရဲ့အဲ့လိုပေါ့နော်ဒီအိမ်တောင်ရှိတဲ့သူတွေနဲ့ပြက်နာတက်ရတာမျိုးအိမ်တောင်ရှိတဲ့သူတွေနဲ့ရန်ဖြစ်ရတာမျိုးအိမ်တောင်ရှင်တွေနဲ့ပြက်နာတက်ရတာမျိုးဒီကာလမှာအဖြစ်များပါလေလူပြိုလူလို့နေနေတော့ဒီကာလမှာတနည်းသားသမီးများနေနေတာအေးအေးစေးစေးအစင်ပြေပြေပဲကြောက်မွေးစကားပြောရတာအစင်ပြေတဲ့အေးအေးစေးစေးပဲအဲ့လိုပြောလို့ရပါတယ်နောက်ဒီကာလမှာကျတော့တွတ်တန်လို့ပေါ့နော်တောက်ကြတာတောက်ကြပြီးနံပစ္စည်းနဲ့ပတ်သက်တဲ့အရာတွေနဲ့ပတ်သက်ပြီးရောအဆင်မပြေဖြစ်တာမျိုးအကျိုးကြောင့်ဖြစ်တာမျိုးဖြစ်တတ်တယ်အဲ့လိုပစ္စည်းတွေဝင်လာမယ်ဆိုရင်လည်းလက်မခံပါနဲ့လက်ခံမှုနဲ့ပတ်သက်ပြီးရောကိုယ်ပြဿနာဆုံးစရာတတ်တတ်ပါတယ်နောက်ခုကြတော့ပါလို့မိမိရဲ့လက်အောက်ငယ်သားနော်လက်အောက်ငယ်သားဆွေးနွေးတော့ခြင်းနဲ့မိမိရဲ့ညီတို့ညီမတို့ပေါ့သူတို့ရဲ့ဒုက္ခပေးခြင်းသူတို့ရဲ့ဟိုအရှုပ်လုပ်မှုတွေကိုယ်လိုက်ရှင်းပေးရတတ်တယ်လက်အောက်ငယ်သားတို့ရဲ့ပြဿနာရှာမှုတွေကိုယ်လိုက်ဖြေရှင်းပေးရတတ်ပါတယ်နောက်ပြီးရောနာရေးကိစ္စတွေကိုအကြောင်းပြုပြီးရောခရီးဝေးတွေခရီးတူတွေသွားရတတ်ပါတယ်မိမိရဲ့ပန်းဝန်းကျင်မှာမိရဲ့အဆွေမျိုးတွေရတော့လည်းကောင်းမိရဲ့ခင်းတော့တန်ငယ်ချင်းရတော့လည်းကောင်းနာရီတနည်းကိုကြားရတတ်ပါတယ်ဒီကာလမှာပေါ့နော်ဒီအိမ်ဆောက်မယ်ဆိုရင်တော့အိမ်ဆောက်မယ်လို့ရည်ရွယ်ချက်တွေရှိမယ်ဆိုရင်တော့မဆောက်ပါနဲ့နော်မဆောက်သေးပါနဲ့အကယ်ဆောက်မယ်ဆိုရင်အိမ်ဆောက်လိုက်တဲ့မွေအားလုံးကဂျမ်းတွေဖြစ်ပြီးတော့ဟိုလိုကောင်းပလက်ဆိုတော့ဒီပတ်စံတွေအများကြီးထွက်တတ်တယ်ပေါ့အဲ့လိုမျိုးပြောလို့ရပါတယ်ဒီကာလမှာတော့ဒီပတ်စံတွေအများကြီးရှာနိုင်မယ်ပတ်စံတွေအများကြီးတော့ဝင်မယ်ဒါပေမဲ့ဘလို့ဖြစ်လဲဆိုတော့မွေရရှာရတာလွယ်ပြီးတော့မွေကိုစုလို့မရဘူးစောင်းလို့မရဘူးလိုမျိုးဖြစ်တယ်အဲ့တော့အကယ်ကိုလက်ထဲကိုမွေးအမြောင်များဝင်လာတယ်ဆိုရင်ရွှေစုပါနော်ဗဒံများလို့ညလို့ဒါမျိုးလေးတွေစုပေးပါအဲ့ဒါဆိုရင်တော့အဆင်ပြေပါလိမ့်မယ်အဲ့တော့ဒီကာလမှာကိုယ်ရဲ့စိတ်ကဲနော်နှုတ်ရဲ့ဒီ၃ပါးကိုထိမ့်နိုင်မယ်ဆိုရင်ဒီလာဒီအလွန်မင်းကံကောင်းတယ်လို့အလွန်မင်းအဆင်ပြေမယ်လို့ပြောလို့ရတယ်နော်ဒီလိုမျိုးပြောလို့ရပါတယ်နောက်တစ်ခုကကြတော့ပါလဲဆိုတော့ဒီချစ်သူရေးသားတွေအနေနဲ့တနည်းဝေသားများအနေနဲ့ဒီကာလမှာအယံကိုကြည်နိုးစရာကောင်းတဲ့ဆိုတော့ဗျာအဆောက်ရင်းဆွေရဲ့ပေါ့နော်အယံဆွေရဲ့အချင်းလေးမျိုးအရန်ဆွေတဲ့နေ့ရက်လေးမျိုးဒီကာလမှာပိုင်ဆိုင်ရတတ်ပါတယ်။တခုပဲတယောက်နဲ့တယောက်ကြားထဲမှာယုံကြည်မှုလေးတွေပေါ့နော်။ယုံကြည်မှုလေးတွေတခုခုလေးဟိုစွန့်တင်သွားပြီဆိုတာနဲ့ပြက်နာဆက်တတ်တယ်။ယုံကြည်မှုလေးတွေမပြောင်းမချင်းပေါ့တယောက်နဲ့ယုံကြည်ထားယုံကြည်မှုလေးတွေမပြောင်းမချင်းတော့အေးဆေးပဲဘာမှပြက်နာမရှိဘူး။ဘာမှပြက်နာမတတ်ဘူးလို့ပြောလို့ရပါတယ်။အဲ့တော့ဒီကာလဒီလအတွင်းမှာကောင်းကျိုးချမ်းသာတွေအစဉ်ပြေပြေဖြစ်ဖို့အစဉ်ပြေဖို့အတွက်ပေါ့နော်။အညံ့တွေပျောက်ကင်းလာအောင်ကောင်းကျိုးချမ်းသာတွေရရှိလာအောင်အညံ့တွေပျောက်ကင်းလာအောင်အတွက်ဒီရရရာလေးတွေကျွန်တော်ပြောပေးမယ်။အဲ့ဒါကြတော့ဘာလဲဆိုတော့ရက်ဖြူပေါ့နော်ရက်ဖြူတက်စစ်လူပေးပါမိမိရဲ့အိမ်ဖေးမှာမလူပါနဲ့ဖေးရောင်းကနေကိုသွားပါမိမိရဲ့နေနံတောက်တော့တနည်းနေတောက်ပေါ့နော်တနည်းနေတောက်မှာသွားပြီးတော့အဲ့ဒီရက်ဖြူတက်စစ်လူပါပြီးတော့ဖေးရဲ့ရင်ဘတ်တော်ကိုနော်ဒီချွေချပေးပါ
နောက်ပြီးတော့ရေတက်စစ်လူပေးပါပုံမှန်ရေတက်စစ်လူပေးတာမျိုးလုပ်ပေးပါနော်အကယ်၍ကိုကသာနော်အကယ်၍ကိုကအိမ်မှာပေါ့ရေတက်စစ်လူပို့ဆိုတော့ဟိုလူအသက်60ဆိုရင်အခွက်60လူရမှာဆိုဒါတော့လည်းတော့များပါမယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့ပြရမလဲဆိုတော့မိမိရဲ့အိမ်မှာပဲဖျားကိုနေစင်နဲ့အများရေ6ခွက်ရေ6ခွက်ရေ6ခွက်ရေချမ်း6ခွက်ဒီလိုမျိုးလေးလူပေးပါတက်စစ်လူနိုင်တော့အကောင်းဆုံးပဲမလူနိုင်ဆိုတော့အနည်းဆုံးပေါ့နော်ကျွန်တော်တို့တနည်းနည်းဂျိုတက်နော်6ပေါ့နော်အဲ6နဲ့ပတ်သက်ပြီးတော့အဲ6ခွက်ပုံမှန်မနက်နေ့လယ်ညအဲဒီလိုမျိုးပေါ့တော့အချင်းကိုခွဲထားပါဘူးဒီလိုမျိုးလူတန်းပေးပါကဲအနည်းသားသမီးများအနေနဲ့ကဲအစဉ်ပြေချုံးမွေခြင်းတွေဖြစ်ပါစေကောင်းကျိုးမင်္ဂလာကောင်းကျိုးဖြာဖြာပြည့်စုံသောနိုဝင်ဘာလတစ်လတာဖြစ်ပါစေဗျာတနင်္လာသားသမီးများအနေနဲ့ဒီနိုဝင်ဘာလမှာမွေအစုလိုက်ပြုံလိုက်ဝင်ပေးနေရှိပါတယ်မိမိရဲ့အလုံးမှာတော့လကောင်ခါကြိုင် bonus တွေရတာမျိုးပေါ့နော်ဒီလိုမျိုးတွေတော့လကောင်နောက်ဖြီပောက်တာမျိုးလကောင်ထို့ကြတော့ဘလို့ကိုယ့်ကိုချင်းချစ်လို့ခင်လို့ဆိုပြီးတော့အဲ့လိုပေါ့နော်ပစ္စံနေလာမဖိုးနေနေကိုယ့်ရဲ့ဒီဆွေမျိုးတွေရတော့လာကောင်းပေါ့နော်ကိုယ့်ရဲ့အတိမောင်အတိကျောင်းနေရတော့လာကောင်းလာပြီးတော့မဖိုးတွေပေးတာမျိုးကြောက်ငွေစုလိုက်စုလိုက်ဝေပေးနေရှိတယ်ပေါ့နောက်တစ်ခုကျတော့ဗာလဲဆိုတော့ဒီကာလကတာမန်အချိန်မျိုးကနေပြီးတော့ဆိုတာကညာကိုကရှစ်လာပိုင်းကိုလာပိုင်းမှာညာပုံမှန်အေးစေးပဲပုံမှန်တာမန်နေရတွေကိုဖြတ်တန်းထားတယ်ဗျာအဲ့လိုတာမန်နေရတွေကိုဖြတ်တန်းထားတဲ့အချိန်ညာနေပြီးဒီကာလမှာလုံးတခုံတို့တိုးတက်မဲ့အချိန်မျိုးတွေကိုအစာပေါင်းများစွာတိုးတက်ကြောင်းလဲသွားပါလိမ့်မယ်ဆိုတော့စီးပွားတက်သွားပါလိမ့်မယ်ပေါ့နော်မိလုပ်ငန်းတွေကိုအဲ့လိုကြောက်မလို့ရမိရဲ့လုပ်ငန်းတွေကိုအင်တိုင်းအားရိုက်တော့မတိုးချက်နေပါသေးနဲ့ဟုတ်အင်တာအားရိုက်လုပ်ပါမတိုးပါနဲ့ဟုတ်လက်ရှိလုံးဆရာရှိအောင်လုပ်ပါအမဆိုင်ခွဲတွေပြွင့်မယ်လုပ်ငန်းအသစ်တွေထပ်လုပ်မယ်အဲ့လိုမျိုးသူစိတ်ကူးရှိချိထားရဲဆိုရင်တော့မလုပ်သေးနဲ့ဟုတ်ပုံမှန်လုပ်နေတဲ့အတိုင်းမျိုးပဲအားကောင်းပို့လို့ပါနေရာအသစ်တွေပုံစံအသစ်တွေနဲ့တော့ချေထားပြီးမလုပ်ပါသေးနဲ့ဟုတ်နောက်ပြီးတော့ဒီကာလမှာမိမိကိုမိမိနဲ့တက်လာတက်နေတဲ့သူတွေမိမိနဲ့ရန်သူဖြစ်နေတဲ့သူတွေမိမိနဲ့စကားအခြေအနေများနေတဲ့သူတွေနဲ့ဒီကာလမှာဆင်ပြေသွားတတ်တယ်โอเคသွားတတ်တယ်မသိမြတဲ့သူတွေနဲ့ပြန်ပြီးသိမြတဲ့ကာလလို့ပြောလို့ရတယ်ပေါ့ထူးဆန်းတာကကြတော့ပါအရင်တော့တင်းမြက်ခဲ့တဲ့သူတွေကဒီလမှာလာပြီးတော့ကိုယ်နဲ့ပြန်ပြီးတော့မတင်းမြက်တာမျိုးကိုယ်နဲ့ရန်ထားဖြစ်တာမျိုးကိုယ်နဲ့အဆင်ပြေပြေတာမျိုးတော့ပြန်ဖြစ်သွားတာမျိုးတော့ရှိရပြ။နောက်ပြီးတော့ပါလဲဆိုအိမ်တော်ရှင်များပေါ့အိမ်တော်တယ်များအနေနဲ့ပြောရမယ်ဆိုရင်တော့မိမိရဲ့အိမ်တော်ရေးကားတော့တော့ကအရန်ရောက်ရတဲ့ကာလလို့ပြောလို့ရတယ်။နောက်မိမိရဲ့အထက်လူကြီးတွေမိသားစုအကြီးအကဲတွေကြောင့်တော့စိတ်ဆင်းရဲစရာရှိတယ်။ဆိုပါဗျာအသက်ကြီးတဲ့သူတွေကြောင့်မို့တတ်ငယ်တဲ့သူတွေကပင်ပန်းရတယ်အဆင်ရဲရတယ်ပေါ့နော်ဒီလိုမျိုးလေးရှိတတ်တယ်။နောက်ပြီးတော့ပါလဲဆိုဒီလူမျိုးခြားပေါ့နော်နိုင်ငံရဲ့ခြားနဲ့ပတ်သက်တဲ့ကိစ္စတွေအကျိုးပေးတတ်တယ်နောက်ပြီးတော့လိုအပ်ရင်နိုင်ငံခြားခီးစဉ်တွေပိုင်းတောင်ထပ်တင်နဲ့ထွက်ရတာမျိုးတွေလည်းရှိတတ်ပါတယ်။အဲ့လိုမျိုးဖြစ်လာမယ်ဆိုရင်တော့အဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့အောင်မြင်ပါလိမ့်မယ်။အစဉ်ပြေပါလိမ့်မယ်။အကြိမ်ဝင်ထဲပါ냐ဆိုရင်တော့ဒီကာလမှာပေါ့နော်ယာတုတိုးတာမျိုးတွေယာတုတက်တဲ့အခြေအနေမျိုးတွေချိတွေ့တတ်ပါတယ်။ကိုကပေါ့နော်ဒါသာတိုးတောင်းမှုစိတ်ကူးရှိနေတယ်ဆိုရင်တော့တထေးကိုဒီကာလမှာပြောတင်တယ်လို့ပြောတင်တဲ့ကာလပါ။ပြောစရာရှိပြောပါနော်။နောက်ပြတော့ပါလဲဆိုပညာရေးကိစ္စနဲ့ပတ်သက်ပြီးတော့ဒီကာလမှာတော့ဆောင်ရမ်းကောင်းကြိုက်တဲ့ကာလပေါ့နော်။ဆောင်ရမ်းကောင်းကြိုက်တဲ့တိုင်းနာကိစ္စတွေနဲ့ပတ်သက်ပြီးတက်နာတွေရှုပ်ရတယ်ဆိုတဲ့ကာလလေးမှာပါပါတယ်။နော်ရွှေထက်တတ်တယ်ရွှေနဲ့ပတ်သက်ပြီးတော့စကားပြောဆိုရတဲ့ကိစ္စမျိုးတွေကြုံရတတ်တယ်အဲ့ထဲမှာလဲရွှေနဲ့ရွှေဆွေဆိုတဲ့နာမည်ပါတဲ့သူတွေပါပါတယ်ဗျသိလားကြောက်ရမယ်ဆိုရင်တော့ဒီရွှေအမြင်အားရွှေနဲ့တည်းမကပဲနဲ့နော်ဒီရွှေနဲ့တည်းမကပဲနဲ့ဒီနာမည်မှာရွှေပါတဲ့သူတွေနဲ့ပါအဲ့လိုပြန်ထားတရတာမျိုးတွေလည်းရှိတတ်ပါတယ်တခုတူးဆန်းတာကကြတော့ရွှေထဲတွေဝယ်ဖို့စဉ်းစားအစဉ်အဆက်ရှိတယ်ဆိုရင်ဘတော်မှာအဟောင်းအပြတ်တွေတပတ်ရတွေမဝယ်ပါနဲ့လောကအသစ်တွေဝယ်ပါနောက်တစ်ခုကကြတော့ပါလဲဆိုတော့စေးချနေတဲ့ဟာတွေကိုကိုဝယ်မိမယ်ဆိုရင်ဂျင်းမိပါလိမ့်မယ်ဒီကာလမှာဂျင်းမိရတာလို့ပြောလို့ရပါတယ်ဒီကာလမှာကျတော့ကိုယ့်ရဲ့သားသမီးတွေရှိတယ်ဆိုရင်ကိုယ့်ရဲ့နော်ဒီဟိုလိုမိပါလိမ့်နေနဲ့ကိုယ့်သားသမီးတွေရှိသားသမီးတွေကြောင့်စိတ်ဆင်းရဒုက္ခရောက်ပြီးဒုက္ခရောက်တာမျိုးဖြစ်တတ်တယ်အကောင်းဆုံးကသားသမီးတွေဘာပဲလုပ်လို့ဟာကိုတွေးသလောက်ကိုထင်ထားလောက်တော့ကြီးကြီးကျယ်ကျယ်မဖြစ်ဘူးမဖြစ်လို့မပြောဘူးဖြစ်မယ်ဒါပေမဲ့ကိုထင်ထားလောက်တော့မကြီးကျယ်ကျယ်တွေမဖြစ်ပါဘူးအဲ့တော့အရင်စိတ်မပူပါနဲ့ယောဂအနေနဲ့ပြောရမယ်ဆိုရင်စီးပိုင်းဆိုင်ရာပေါ့နော်အစားမတာမျိုးဒီစီးမတာမျိုးဖြစ်တတ်ပါတယ်အဲ့ကြောင့်မလို့ကိုယ့်ကိုယူဆိုင်ပါလုပ်ပါ။နောက်စာရွက်စာတန်းစာချုပ်စာတန်းကိစ္စနဲ့ပတ်သက်ပြီးသူကမှလည်းအမမတမ်းပါနဲ့ကိုကိုယ်တိုင်လည်းစာချုပ်စာတန်းကိစ္စနဲ့ပတ်သက်ပြီးတော့လည်းမလုပ်ပါနဲ့။နောက်ဒုက္ခရောက်တတ်ပါတယ်။ဒီကာလမှာစာချုပ်စာတန်းနဲ့ပတ်သက်ပြီးစာချုပ်စာတန်းနဲ့မှမလုပ်တာအကောင်းဆုံးပဲ။ဒါရှင်းဆုံးပဲ။လုပ်မယ်လို့ယူရတယ်ဆိုရင်ကိုတတော်များများကိုတိတိချာချာပြင်ဆင်ပြီးမှလုပ်ပါ။အဲ့လိုပြင်ဆင်ထားတာမှအမှားယုံလေးတွေရှိတတ်တယ်။ကဲအဲ့ဒါဆိုရင်နောက်ခုကျတော့ပါလဲဆိုဒီကာလမှာကိုအတင်နေတဲ့အကျွေးတွေရှိရဲဆိုရင်အကျွေးတွေကိုပြန်ပြီးတော့ဆက်နိုင်တယ်လို့ပြောလို့ရတဲ့ကာလလေးမှာပါတယ်။အမှန်ကပြောလို့ပေါ့။အကျွေးတွေကိုဟိုမချေနိုင်သေးပဲတော့အကျွေးအစ်စ်တွေမယူပါနဲ့နော်။အဒီကာလမှာချစ်သူရေးစားအနေနဲ့ပြောရမယ်ဆိုရင်တော့တနေ့နာသားသမီးရဲ့ချစ်သူရေးစားကိစ္စပြောရမယ်ဆေးကိစ္စပြောရမယ်ဒီကာလကကြာတော့ဒီတယောက်နဲ့တယောက်ကဟိုအေးဆက်နေတဲ့ချစ်ချင်းမြတ်တာမျိုးတစ်ခုခုပိုင်ဆိုင်ထားတယ်အဲ့ဒီအေးဆက်နေတဲ့ဟာကိုတော့ပြန်လဲဟန်ဒယ်ပြန်လုပ်မယ်ဆိုရင်အဆင်ပြေပါလိမ့်မယ်အဲ့လိုအေးဆက်နေတဲ့အတိုင်းဆက်သွားနိုင်မယ်ဆိုရင်တော့ရေရှည်အဆင်မပြေတတ်ပါဘူးဒါလေးပဲပြောပါချင်ပါတယ်ကဲဒီတနေ့နာသားသမီးများအတွက်ကောင်းကျိုးချမ်းသာရရှိစေမယ်ရည်ရည်လေးကျွန်တော်ပြောပြပါမယ်အဲ့ဒါကြတော့ပါလဲဆိုတော့ထီးဖြူအတော့ဖြူဖြူအသေးသက်စစ်နော်ပြီးရနဲ့ထီးဖြူအကြီးတက်လက်အဲ့ဒါကိုမိမိရဲ့မွေးနေ့နော်မိမိရဲ့မွေးနေ့မနက်မှာဖခင်ကိုလှူပေးပါမိရဲ့အိမ်ကဖခင်ထက်စာရေးနော်ဂျိုနေနံတောက်တောက်မှာရှိတဲ့ဖခင်ကိုသွားလှူပေးပါအမွေးနန်းတာရေးနေဖခင်ကိုရေးတက်ပေးပါနောက်ပြီးတော့ဒီလာဗင်နာစီစပယ်စီရေမွေးတွေကိုဒီတလားတာမှာစုတ်ဖြန်းပေးပါကံကောင်းလာပါလိမ့်မယ်ကံစင်ပြေလာပါလိမ့်မယ်
ားအလုံးပဲကြက်တိမင်္ဂလာအပြည့်ဖြစ်တော့လုံဝင်ပါလာလေးဖြစ်ပါစီဗျာအင်္ဂါသတိမိနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒီကာလမှာပေါ့အင်္ဂါသတိမိများအနေနဲ့အလုပ်နေရာတွေအိမ်နေရာတွေပြုပြင်ရတာမျိုးမုန်းမံရတာမျိုးပြောင်းရှိရတာမျိုးဖြစ်တတ်ပါတယ်ဒီကာလမှာကိုယ်ကအိမ်အသစ်တွေကိုစောက်မယ်ဆိုရင်တော့လုံးဝအဆင်ပြေတဲ့ကာလမှာပြောလို့ရပါတယ်နောက်မိရဲ့လုပ်ငန်းအသစ်တွေပေါ်လာတာမျိုးလက်ရှိအလုပ်နဲ့ပတ်သက်တဲ့အဆက်အသွယ်အကောင်းနဲ့အဆက်အသွယ်အသစ်တွေပေါ်လာတာမျိုးဖြစ်တတ်ပါတယ်တခုထူးဆန်းတာကြတော့ပါလဲဆိုကိုယ့်ရဲ့လိုကောင်းမွန်တဲ့အခြေအနေကိုခွန်ကောင်းယူပြီးတော့အဲ့လိုနောက်ကျောင်းလာတဲ့ထိုးတဲ့သူတွေတော့အစင်းနဲ့ကိုယ်မှာပင်းနာမှာရှိနေတယ်ကိုယ့်ရဲ့အခွင့်အရေးတွေကိုလူယူကိုစူးစမ်းနေတဲ့သူတွေကလည်းကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိနေပါတယ်အကြောင်းမလို့ကိုကအရင်ဖက်မှာလုပ်ငန်းချင်းနေရာလည်းကောင်းတယ်အကုန်စင်ကြီးတွေဖက်မှာလည်းကိုကိုလော်ပလော်တီးနေပဲဆော်ပလော်တီးတွေကိုစောင့်နေတယ်ကိုရဲ့ဘေးနာကကိုရဲ့ရင်းနှီးဆုံးသူတွေအရင်းနှီးဆုံးမောင်နှမတွေကကိုကိုစောင့်အသိစောင့်ကြိုနေပါတယ်အကြောင်းမလို့ဘယ်လိုကောင်းမလဲဆိုတော့ဒီကိုပန်ဝန်ချင်းမှာသူတွေအားလုံးယုံကြည်မှုကိုအကုန်လုံးစွတ်မထည့်ပေးထားတင်ပါဘူးနောက်ပြီးတော့ဒီဘာလဲဆိုတော့အိမ်တော်ရှိတဲ့သူတွေဆိုရင်ဒီကာလမှာအိမ်တော်ကြတဲ့တယ်အိမ်တော်ကြတယ်ဆိုတာမထင်မှတ်ပဲကြတာနော်ဆိုတော့စစ်စင်ထားပြီးမှကြတာကိုပြောတင်တာမျိုးပဲနော်ဝုံတိုင်းဆိုပြီးတော့မှမတိုးတာမတက်တာတော့မလို့ကောက်ပြီးတော့အဲ့လိုအိမ်အောင်ပြုတ်လိုက်ရပါဆိုတဲ့အခြေအနေမျိုးတွေဖြစ်တတ်တယ်။အဲ့တော့ကိုယ့်ကိုကြည်ကျက်စဉ်စဉ်ချင်းချင်းနေပါစဉ်စဉ်ချင်းလုပ်ပါ။အိမ်တောင်ပရီဘောကနော်အိမ်ထောင်ပရီဘောကတွေနောက်ပြီးတော့အိမ်သုံးပစ္စည်းတွေဝင်တတ်ပါတယ်။အခုထူးဆန်းတာကကြတော့ပါဆိုအပြောက်ရှာမြားတတ်တဲ့ပစ္စည်းတွေမြေအိမ်မှာတော့လာကောင်းမြေရုံးကမှာတော့မြေလမ်းမှာတော့လာကောင်းနောက်ကပိုင်းနှက်ခံရတာမျိုးကြပြောက်တာမျိုးဒီကာလမှာဖြစ်တတ်တယ်။အဆန်တော်ဝင်နေအဲ့ဒီလိုကိုယ်စိတ်ကကြိုးကြောင်ကြည့်ပြီးတော့ပြုတ်ကြတာမျိုးပါမျိုးဖြစ်တတ်တယ်။ဒီကာလမှာခရီးအကျိုးပေးတယ်။ခရီးအကျိုးတော့အကျိုးပေးတော့ညားလေခရီးတွေပါပြီးမထွက်ပါနဲ့။နော်ဒီကြိုးတပေးတော့များခဲ့ပါမထပ်ပါနဲ့မိရဲ့ကွဲကွာနေတဲ့ဆွေမျိုးသားချင်းတွေနဲ့ပြန်ဆောင်ရတတ်ပါတယ်။နောက်မိမိရဲ့ရက်ဝေးကဆွေမျိုးသားချင်းတွေအားလုံးမိမိရှိကိုရောက်လာတတ်ပါတယ်။နော်သူကသူရှောင်းတိန်းလာလည်းဖြစ်ရင်ဖြစ်မှာပုံစံမျိုးစုံနဲ့ဖြစ်နေမယ်ရောက်လာတတ်ပါတယ်။အိမ်ကိုအတောင်ပါတဲ့တရားဝါတွေဝင်လာခဲ့တယ်ဆိုရင်နော်အဲ့ရက်ပိုင်းတွင်မှာတန်ကောင်းချင်းတွေအဲ့ကွာနှလုံးသွုံးလုံးတွေထိုးရတူဆိုရင်အဲ့ပန်ဝန်းချင်းမှာနှလုံးသွုံးလုံးတွေပိပိတာတာကိုပောက်လာတာမျိုးစီပါဥစ္စာလက်လာပါတိုးတက်တာမျိုးဖြစ်တတ်တယ်။အဲ့ကြောင့်မိမိရဲ့အိမ်ကိုအဲ့လိုအတောင်ပန်ပါတဲ့ဒီအကောင်တွေတိရစ္ဆာန်တွေဝင်လာတဲ့ခါကျရင်မချောက်ပြပါနဲ့။အစာတွေအပါတွေကျွေးပြီးတော့ပဲပြန်လှုပ်ပေးလိုက်ပါနောက်ကွာကြတော့ပါလေဆိုတော့မြေကိုအကြောင်းပြုပြီးတော့စိတ်ဆင်းရဲရတာမျိုးစိတ်ညစ်ရတာမျိုးဖြစ်တယ်အဲကြောင့်မြေတွေကိုအဝင်ခံပါနဲ့ညမြေတွေနဲ့ပတ်သက်ပြီးတော့လည်းတာဝန်တော့မခံပါနဲ့အကယ်ကိုရှိပါမြေဝင်နေဆိုရင်တော့လာကောင်းကိုရှိမှာမြေနဲ့ပတ်သက်ပြီးဆိုတော့ကိုကလာပြီးကိုကလာပြီးတော့ပြောဆိုတာမျိုးရှိမယ်အဲကိုကအဲ့မြေနဲ့ပတ်သက်ပြီးတော့အဲ့အတိုင်းဝိုင်းကြတယ်မကွာဝင်ပါမိနေတယ်ဆိုရင်တော့ကိုရဲ့အိမ်ထဲမှာကိုမိမိရဲ့ပိုင်ဆိုင်ထဲရနေပြီးတော့ကြာတာပရိညာတစ်ခုခုကိုထုတ်ပေးပါကြာတာပရိညာဆိုတာအများကြီးရှိပါတယ်နော်ဒီတန်ကာတို့နောက်ပြီးတော့မြတို့နော်ဘာရှိအောင်လဲအဲ့လိုပါတာဝိညာဉ်နေပါတော့ပါပါပါမပါတော့တာဝိညာဉ်နေကိုထုတ်ပေးပါနောက်ပြီးတော့ဖျားစင်းတူတော်တွေဆွဲတော်တွေရဟန္တာပုံတော်တွေနောက်ပြီးတော့ဒီဖျားစင်းတူဖျားပုံတော်တွေပန်းဆံမဲ့ပောက်တာမျိုးတွေဒီကာလမှာကြုံရတယ်ဆိုရင်တော့ကဲဟိုအဆောင်ရမ်းကြီးကိုဗျာအစင်ကြီးတဲ့ကာလလို့အများကြီးပြောလို့ရပါတယ်ဒီခုပဲမိမိရဲ့ဩဇာအာဏာကမိမိရဲ့မိသားစုတွေမှာတော့အများကြီးတက်ရမှာမဟုတ်ဘူးဒီကာလမှာမိသားစုတွေရတူတွေအားလုံးကိုမိကိုပုံစံမျိုးစုံနဲ့ဤမျိုးစုံနဲ့ကိုကိုဒုက္ခပေးတတ်တယ်စိတ်ပင်ပန်းအောင်လုပ်တတ်ပါတယ်ဗျာနောက်ပြီးတော့မိမိရဲ့ဒီစင်မျိုးသားချင်းတွေကဖခင်။နောက်ဖခင်နဲ့သူတို့ယောက်ျားကြီးတွေရဲ့ကျမ်းမာရေးတဲတန်ပြမှုတွေကြုံရတတ်ပါတယ်။တော့ဒီကာလအတော်တွေမှာပေါ့။နောက်ခုကျတော့အင်းကျွန်တော်ပြောချင်တာတော့ခုကပါလဲဆိုတော့ကျမ်းမာရေးစာ။ကျမ်းမာရေးစာပြောဖို့ကြံတာကကျမ်းမာရေးကကြတော့သူ့ရဲ့ဒီအင်္ဂါသာသမီးများအနေနဲ့ခြေလောက်ဒီအောက်ပိုင်းပေါ့နော်။ဒီခြေလောက်အောက်ပိုင်းကြီးရောင်ရမ်းတာတွေနာကျင်တာတွေကြိုက်ခဲတာမျိုးတွေအကြောချင်းတွေကြိုက်ခဲတာမျိုးတွေနောက်ပြီးတော့ဖျားတာမျိုးမျိုးပဲနဲ့ချမ်းတာလိုပူလာလိုအဲ့လိုမျိုးတွေတွေဖြစ်တတ်ပါတယ်။အဲ့ဒါလေးတွေကိုတော့ဒီကွာကိုကိုတာပြီးတော့အစီအမီအောင်လုပ်ပေးပါဒီကာလမှာเนาะဒီအင်္ဂါသတိမိများအနေနဲ့ကောင်းကျိုးအဖျားပြားเนาะကောင်းကျိုးအဖျားပြားကောင်းကျိုးအဖျားပြားရရှိစေရန်အတွက်ရေတရိုင်းတစ်ခုပေးခြင်းပါလေအဲ့ဒါပါလဲဆိုအုံထမင်းအုံတို့တွေနဲ့ချက်ထားတဲ့ဘဲသားဟင်းတွေကိုဖုံးရှိသွားပြီးလုပ်ပေးပါเนาะအုံထမင်းအုံတို့တွေနဲ့ချက်ထားတဲ့ဘဲသားဟင်းတွေကိုဖုံးလို့လုပ်ပေးပါတကုံကောက်ကားမူလေးပွားဂျိုတိုင်เนาะတကုံကောက်ကားမူလေးပွားဂျိုတိုင်အဲ့ဒါကိုတက်စိအင်္ဂါနေ့နဲ့တော့တရားမှာသွားပြီးလူပေးပါမိမိရခက်ခဲတွေကိုဆူတောင်းပါစင်ပြပါပါလိမ့်မယ်အားလုံးပဲအေးချမ်းသာရသောလူဝင်ပါလာလေးတလောက်ပိုင်ဆိုင်ရရှိကြပါစေဗျာအဲ့တော့ဒီကာလမှာဘုရားသခင်များအနေနဲ့မိဘကိုကောင်းကောင်းမလုပ်ကြည့်နိုင်တဲ့အခြေလို့ပြောလို့ရပါတယ်စစ်စီပွားတိတတာတုတ်တက်ပါလိမ့်မယ်တခုထူးခြားတာကတခုတူးဆန်းတာကြတော့ပါလဲဆိုတော့မိမိရဲ့ဒီလုပ်ငန်းတွေတိုးတက်လာတဲ့အများရံများတာမျိုးရံဖြစ်ရတာမျိုးစိတ်ဒေါသထွက်ရတာမျိုးအဲ့လိုမျိုးပေါ့နော်စိတ်အခန့်မသိတဲ့ပုံစံမျိုးတွေအများကြီးဖြစ်တတ်တယ်ဆိုတော့ဒီကောင်ဒီကာလမှာစီပွားရေးတာကောင်းတယ်စီပွားရေးကောင်းတယ်မွေးကြေးတွေအစီအမီပဲမိမိရဲ့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ယိုရင်းချက်တွေဖြစ်လာတာမျိုးစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အရန်ပင်ပန်းတာမျိုးဖြစ်တတ်တယ်။အားကြောင့်မလို့မိမိရဲ့စိတ်ကအဲ့လိုမျိုးအဲ့အလုံးမင်းပင်ပန်းတာမျိုးတော့ကျင်းကျက်ကျက်တဲ့လိုရောက်နေလို့အဲ့အလုံးမင်းခံစားရတာမျိုးတစ်ခါကျရင်ပတ်ဝန်းကျင်ကြီးတော့ကိုယ်ကစိတ်မြင်နေတာပဲ။နော်ပတ်ဝန်းကျင်ကြီးတော့ကိုယ်ကစိတ်မြင်နေတာပဲ။ဒါပေမဲ့ကိုယ့်စိတ်ထဲမှာလို့အရန်ပင်ပန်းနေအရန်မွန်းကျက်နေရလို့စိတ်ခံစားချက်တွေဝင်နေရဆိုရင်တော့ခီးလေးပါရရတုခီးလေးပါတွားလိုက်ပါစိတ်အပေါ်အပန်းဖြေပါအသက်ပုံမှန်ရှူပါဒါမျိုးတွေနဲ့လုပ်ပေးထားလို့ရပါတယ်။
နောက်ပြီးရောဒီကာလမှာသင်တန်းအသစ်တွေတက်ရတာမျိုးပညာကောင်းတွေရတာမျိုးနော်မိမိဆရာသမားပြည်သူကနေမိကိုပညာတွေပေးတာမျိုးနောက်မိတ်ဆွေကောင်းတွေဆရာကောင်းတွေနေလည်းထပ်ပြီးတော့ဒီကာလမှာတွေ့ရတတ်တယ်တို့ကကိုယ့်ကိုအကျိုးတွေအများကြီးပြုတတ်ပါတယ်နောက်တစ်ခါကျတော့ဗာလဲဆိုတော့အမှုအခင်ယုံပြင်ကနာကိစ္စနဲ့ပတ်သက်ပြီးတော့ပတ်သက်ရဖို့ရှိပါတယ်ဗျအဲ့လိုပတ်သက်ရတဲ့အခါမှာကျတဲ့စိတ်အေးလည်နေတယ်ပဲဒီကိစ္စကိုဖြေရှင်းပါဟိုစိတ်ကိုဒုံဒုံတိုင်းတိုင်းနေပေါ့နော်ဆိုတော့ပြောချင်တာကဗျစိတ်အစိုးရနဲ့ဟိုကိုယ့်ကိုဟိုဟန်ဒယ်လေးနဲ့ထားပြီးစိတ်ဆိုတော့ထွက်ရင်လေအလုံးမင်းတော့မထွက်နဲ့ကိုယ့်တော်တာကိုမမြင်စေနဲ့ကိုယ့်ရဲ့မာနာကိုမမြင်စေနဲ့ကိုယ့်ရဲ့သောင်းကောင်းကိုမမြင်စေနဲ့ဗျာအဲ့ဒါဆိုအဲ့ဒါဆိုစိတ်ပြီးပြီတော့ကိုယ့်ရဲ့ emotional state ပေါ့ဗျာအမြင်ဆုံးအနေဆုံးမှမထားနဲ့ကိုယ့်ရဲ့အလင်မှာပဲထားတာအဲ့လိုမျိုးရှိပါတယ်နောက်ဒီကာလမှာပေါ့နော်ဒီမိမိရဲ့ဒီဘယ်လိုကောင်းလဲဆိုတော့အတုပါလိုက်ပို့ပေးတာမျိုးပေါ့နော်အဲ့ဒါမျိုးတွေဆိုဒီကာလမှာပဋိပက္ခလောက်ပါနဲ့မဖြစ်မနေသွားဖို့သွားရမယ်ဆိုရင်နော်ဖြစ်မနေသွားဖို့သွားရမယ်ဆိုရင်တော့အပေါ်အနဲ့အောက်နဲ့ဝစင်ပါပါအာအတုပါသွားပြီးဆိုရင်အဲ့ဒီအဝင်းတစ်ခုကိုနော်ချုပ်ပြီးတော့မိရှူတာမျိုးလွတ်ပြတာမျိုးရေမြွတ်လာမျိုးလုပ်ပြီးပါအိမ်တော်ရှိနေတဲ့သူတွေပေါ့ချစ်သူကြီးစားရှိနေတဲ့သူတွေဆိုရင်တော့ဒီကာလမှာမိမိရဲ့အိမ်တော်ဘက်ကြောင့်စိတ်ဆင်းရဲတာမျိုးအိမ်တော်ဘက်ကြောင့်ဆိုတာအိမ်တော်ဘက်ကဖောက်ပြန်လို့မရလို့မဟုတ်ဘူးအိမ်တော်ဘက်ဘာလို့လုံးလုံးမှမသိတဲ့ကိစ္စတွေကိုယ်စိတ်နဲ့ဘလုံးမှအဆင်ပြေပဲနဲ့ကကြိုးချောင်းလုံးတဲ့ကိစ္စရတဲ့ကြောင့်တော့စိတ်ဆင်းရတာစိတ်ဒေါသဖဲရတာမျိုးစိတ်အလိုမကျပြရတာမျိုးဖြစ်တတ်တယ်နောက်ဆိုတာဘလို့ပေါ့စိတ်တိုင်းမကျတော့ဗျာသူဘာလို့သူလုံးနေအားလုံးတလွဲတွေပဲလုံးမျိုးကိုယ်စိတ်တိုင်းမကျတဲ့ဟာမျိုးကြောင့်ညနာတရရတာမျိုးရံဖြစ်ရတာမျိုးပုံစံမျိုးဖြစ်တတ်ပါတယ်ဗျာဒါမျိုးရှိပါတယ်နောက်ခွက်ကြတော့ပါလေဆိုတော့ဒီဖျားဘူးကိစ္စတွေစိတ်ချမ်းသာစိတ်ချမ်းသာစရာကောင်းတဲ့ခရီးတွေကိုသွားရတတ်ပါတယ်เนาะအဲ့လိုမျိုးရှိတတ်ပါတယ်နောက်တစ်ခုကြတော့ပါလေဆိုတော့စက်တူရှယ်ယာလုပ်ငန်းတွေအကျိုးပေးပါတယ်အဲ့တော့စက်တူရှယ်ယာလုပ်ငန်းတွေခုမှပေါ်လာတယ်ဆိုရင်တော့လုပ်ပါလုပ်ဖို့လည်းရည်ရွယ်ပါလုပ်ရင်လည်းအောင်မြင်ပါလိမ့်မယ်ကိုယ်ပိုင်လုပ်ငန်းလုပ်နေတူပဲဖြစ်စေပေါ့เนาะဝန်ထမ်းလုပ်နေတူပဲဖြစ်စေဒီလားတော့ကြီးပွားတိုးတက်အောင်မြင်မဲ့ကာလလို့ပြောလို့ရပါတယ်တခုပဲစိတ်တည်တည်ငြိမ်လိုက်ထားပေးပါစိတ်ကိုမလွတ်ပါနဲ့เนาะစိတ်ကြလေမကြပါနဲ့စိတ်ချက်ကိုလည်းအရင်ကြီးနဲ့မာနာထုတ်ခေါက်နော်ဟိုလည်းမနေပါနဲ့အဲ့တော့ဒီကာလမှာကျန်းမာရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့နှလုံးပေါ့နော်နှလုံးကျန်းမာရေးအခြေအနေကြီးညံ့တက်ပါတယ်နှလုံးမောတာမျိုးနှလုံးဖောက်တာမျိုးအသက်ရှူကျက်တာမျိုးအသက်ရှူမောတာမျိုးဖြစ်တတ်တယ်နောက်ပြီးတော့ဒူးလို့ဒူးနာဒူးအစ်စ်တွေပေါ့နော်အစ်စ်တွေရိုးစစ်တွေနားတာမျိုးဒီကျုံ့ရက်တက်ပါတယ်အဲ့တော့ဒီကာလမှာဒီပေါ့နော်အញ្ញမ်းဆိုင်တွေတက်တာပြီးတော့ကောင်းကျိုးချမ်းသာရရှိစေဖို့အတွက်ကျွန်တော်ရရရလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဲ့ဒါကြတော့ပါလဲဆိုတော့ဖျားဘူးခီးတွေထွက်ပေးပါဖျားဖူးပေးပါ။ခါကြရင်ဘယ်လိုကောင်းလဲ။ကို့မြို့ထဲမှာကို့မြို့ထဲမှာပဲဗျာ။ကို့လဲပက်ရမယ်။ကို့ခိခိဖျားဖူးလို့ရတယ်ဖျားတွေကိုသွားပေးပါ။အဝေးတွေမသွားနိုင်ဘူးဆိုရင်ဆိုတော့ကို့ကရန်ကုန်မှာနေရဆိုရင်တော့မှတိုက်ပြီးဖျားတွေကမသွားနိုင်ဘူးဆိုတော့ရန်ကုန်မှာဆွေရကုန်ဖျားဆူနေဖျားဘိုးတော်ဖျားအဲဒီလိုဖျားတွေအားလုံးကိုဗျာ။တကယ်ထဲနဲ့ဖျားအကုန်လုံးပတ်ပြီးဖူးလိုက်တာမျိုးအဲကုတုကောင်းမှုတွေထုတ်လိုက်တာမျိုးဖျားတွေပတ်ဖူးထုတ်လိုက်တာမျိုးအဲ့လိုမျိုးတွေလုပ်ပေးပါ။ခီးစရိတ်ပြက်နေတဲ့သူတွေခီးစရိတ်လိုအပ်နေတဲ့သူတွေအားလုံးကိုမွေးလှူပေးပါ။ပတ်စံလှူပေးပါ။ပတ်စံပေးပါ။မိမိကမွေးနေတိုင်းမွေးနေတိုင်းပေါ့နော်ကဘုံတုံးနေပါနော်ဘုံတုံးနေတိုင်းနေတိုင်းနေတိုင်းမှာမိရဲ့အိပ်ရာကိုပြောင်းအိပ်ပါရွှေ့အိပ်ပါဒါမျိုးတွေလုပ်ပေးပါကဲအားလုံးတက်တင်မင်္ဂလာဖျားပြားနဲ့ပြည့်စုံတော့နိုဝင်ဘာလလေးဖြစ်ကြပါစေဗျာနိုဝင်ဘာလကြလာတာကြာတာလေးတာသူများအတွက်အထူးဟောစရမ်းနဲ့ဆောင်ရွက်ရမယ်ရေရာအချုပ်ပဲဖြစ်ပါတယ်အဲ့တော့ကြာတာလေးတာသူများအနေနဲ့ဒီကာလမှာမိမိထက်မြင့်နေသူမိမိထက်နေပါတဲ့သူတွေရဲ့နှစ်ယောက်နှစ်ဦးနှစ်ဖက်ပေါ့ပြန်ပြီးတော့ကိုကိုဒုက္ခပေးတာမျိုးတွေကြုံရတတ်တယ်။အကဲအဲ့လိုမျိုးကြုံရတယ်ဆိုရင်ဟိုတုံ့ပြန်မှုတွေလုပ်နေတာမျိုးမဟုတ်ဘဲနဲ့ကိုလောက်ဆရာရှိရတော့ကိုရန်ဆရာရှိတဲ့ကိစ္စကိုရဲ့အစီအစဉ်အားလုံးကိုအပြတ်မကန်ဘဲနဲ့လုပ်ပါ။လုပ်ပေါ်ခိုင်ဘက်တွေကမိမိကိုအောင်မြင်တဲ့အချိန်ကျတော့မိဘိနားမှာတက်နေပြီးမိမိကိုကြာဆုံးမဲ့အချိန်မိမိအစီအစဉ်ဖြစ်တဲ့အချိန်ကျမိမိဘိနားကိုခွာတတ်ပါတယ်။အဲ့လိုမျိုးတွေကကိုဘိနားမှာလည်းရှိတယ်။ကိုဒုက္ခပေးနေမှလည်းသိတယ်။ဆိုတော့ဘယ်လိုကောင်းသူရေပေါ်စီတွေမှကိုရဲ့ပန်ဝန်းကျင်မှာရေပေါ်စီတွေမှထားပါနဲ့။ဒီပေါ်စီကကိုယ့်ရဲ့အတုံးလဲမွင်သလိုကိုယ့်ကိုအချိန်ကြရင်ကိုယ့်ကိုဒုက္ခပေးမဲ့သူကိုယ့်မကူညီဘဲနဲ့ကိုယ့်ဒုက္ခပေးမဲ့သူတွေဖြစ်တတ်တယ်။အဲ့တော့ဒီပေါ်စီကိုပူပေးနာမှာလက်ခံထားပါနဲ့အခုလက်လက်ခံထားသူတွေပေးနာမှာရှိတယ်။ကိုယ့်ကိုယ်ချောင်းကိုကိုသိပြီးတော့ဖေးစားရှိရဖေးပါ။မိရဲ့အလောက်ကိုင်းမှာပေါ့အပျက်စီးအယိုယွင်းလေးတွေအဆုံးဖြုံးမှုလေးတွေနည်းနည်းဖြစ်တတ်တယ်။နောက်မွေပျောက်တာမျိုးတွေကျွေးအတင်တာမျိုးတွေမွေအတွက်စကားတွေအများကြီးပြောရတာမျိုးတွေဖြစ်တတ်ပါတယ်။နော်အဲ့လိုမျိုးဖြစ်လာမယ်ဆိုရင်မိရဲ့မိပါတဲ့ရမိပါအတိုင်းဝိုင်းနေရနေပြီးတော့အကူကြီးတောင်းပါမိပါအတိုင်းဝိုင်းနေစဉ်းစားပါမိပါအတိုင်းဝိုင်းနေနေမိပါနေနေပေါ့နော်ကိုယ့်အကူတင်ပြချစဉ်းစားဆုံးဖြတ်ပါဒီတွေးပါပေါ့နော်အဲ့လိုမျိုးပြောလို့ရပါတယ်နောက်အလူဝဲတွေမင်္ဂလာဝဲတွေအစီအစဉ်တွေဆွဲထားတယ်ဆိုရင်အထင်ငေါ်ဖြစ်တာမျိုးရက်ရွှေရတာမျိုးတွေလည်းကြုံရတတ်ပါတယ်ဗျာနောက်ပြီးတော့ဝန်ထမ်းတွေနေပေါ့အလုပ်ကင်စင်ပြီးလို့ဆိုပြီးတော့ဒီကာလမှာအလုပ်ပြောင်းမယ်လို့ရည်ပဲတယ်ဆိုလုံးမပြောင်းပါနေနဲ့ဟောနောက်တော့ဒီခုမှလည်းအဲ့လိုပဲစိတ်ဆင်းရတာမျိုးစိတ်ဆင်းပြေပြရမျိုးဖြစ်တတ်ပါတယ်ဒီလိုမျိုးပြပြနာမျိုးစုံတက်နေတဲ့အချိန်မှာမိမိကိုမိမိရဲ့အိမ်ကိုဖရာရဲ့စိတ်နှုတော်လေးနော်ဖရာပုံတော်လေးဖရာရဲ့ကြည်ဖရာပုံတော်လေးတွေနော်ဒီဖုံကြီးပုံတော်လေးနောက်ပြီးတော့ဒီလိုဒီဒါပဲလို့ဆရာလေးရောက်ကနေပြီးတော့ဟာနေကိုငေါလက်စာအောင်ဆာအောင်လေးပေးလိုက်မယ်ဆက်တပြေအဲ့လိုမျိုးလေးပေါ့ငါမိရနေနေတဲ့ PC ကိုကိုယ့်လက်ထောက်ရောက်လာမယ်ဆိုရင်အဲ့ဒါဆိုရင်တော့အဲ့ဒီကာလအရေးပိုင်းဒီမှာတော့တော်တော်ကိုဗျစိတ်ခံမသိတဲ့စိတ်ဆက်ရည်ရပြက်ပြဲပြီးတော့နည်းနည်းလေး
ဟိုပြန်တဲ့သွားလိမ့်မယ်အလုံးမင်းတဲ့သွားတော့မျိုးလုံးအဝုံးမှုပြီးကောင်းသွားတာမျိုးကိုပဲစီးစီးစီးလေးပြန်ပြီးကောင်းသွားပါလိမ့်မယ်ဘာပဲလို့ဘာပဲခိုင်ခိုင်စိတ်ငြိမ်ငြိမ်လေးထားပေးပါစိတ်ကိုစိတ်ငြိမ်ငြိမ်လေးနဲ့အလုံးလုပ်ပေးပါအလားကဟိုပြီးအစီအမီပါတယ်။နောက်ဒီကာလမှာကျတော့မိမိရဲ့အိမ်တော်ဘက်ပေါ့နော်။မိမိရဲ့အိမ်တော်ဘက်ကကျမကြီးညံ့တက်တယ်ဗျ။မိမိရဲ့ချစ်သူတွေကကျမကြီးညံ့တက်ပါတယ်။နောက်မိမိရဲ့ကျမကြီးချင်းတွေကမိမိရဲ့ခါရဲ့အောက်ပိုင်းခန္ဓာကိုယ်အောက်ပိုင်းပေါ့နော်။နာကျင်ကြိုက်ခဲတာမျိုးဖြစ်တတ်ပါတယ်။နောက်ခေါင်းအလုံးမင်းကြိုက်တာမျိုးဖြစ်တတ်ပါတယ်။နောက်စိတ်ဒီစင်းရဲပြီးအရင်ငိုခြင်းတဲ့စိတ်တွေပေါ်လာဖြစ်တတ်ပါတယ်။အဲ့လိုဟာမျိုးပေါ်လာတဲ့ဆိုရင်တော့ခေးဒီပိုင်သွားပါ။အဲဒီကပင်လယ်ခီးနောက်တောင်တွေတက်တာမျိုးအလားမျိုးတွေကိုလုပ်ပေးပါ။ဒီကာလမှာပေါ့နော်အိမ်ပြင်တာတွေအိမ်ရောင်းတာတွေအိမ်ဆောက်တာတွေအိမ်ကြောင်းတာတွေနောက်အိမ်နဲ့ပတ်သက်တာဘာမှမလုပ်ပါနဲ့။နော်အတူတူကမှလည်းအမခန်နေပေးပါနဲ့အမခန်နေမလုပ်ပါနဲ့ငွေချီရမှုနဲ့မလုပ်ပါနဲ့ဒီကာလမှာဆက်တူအလုပ်ကနေလုပ်မယ်လို့ရည်ရွယ်ထားတယ်တော့ဘူးလည်းကြံနေရဆိုရင်တော့မလုပ်ပါနဲ့ဆိုတာဟိုဘက်လာလောက်ထားတဲ့ခါကျဒီကာလမှာရှိနေရတော့ထားလိုက်အစ်ဆက်တူအစ်မလုပ်ပါနဲ့ပြောချင်တာနော်အဲ့တော့နောက်ခုကျတော့ဗာလဲဆိုတော့တခုခုပြန်လာတတ်တဲ့ခါကျရင်ငွေပုံပြီးမလိုက်ပါနဲ့ငွေရှိရင်ပြီးပါတယ်ဆိုတဲ့ခါကဒီကာလမဟုတ်ငွေရှိရင်ပိုးကုန်မဲ့ကာလပါဆိုတော့ခုမှတခုပြန်လာတတ်တယ်ငွေနဲ့ပုံပြီးလိုက်တယ်တသိန်းပုံပြီးလိုက်တယ်တသိန်းနဲ့ဆင်မပြေတသိန်းပုံပြီးလိုက်တယ်မဆင်မပြေတော့အဲ့တော့လိုင်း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 နဲ့ခုရှိကငွေပုံသွားတယ်ဒီမှာဘာလို့ဘလို့နေရဘလို့မျိုးပို့တိတာလဲဆိုတော့အောင်သားသမားတွေပို့တိတာလေတသိန်းကောင်သွားတယ်တသိန်းကောင်သွားနှစ်သိန်းလိုက်တယ်နှစ်သိန်းတက်ကောင်သွားတယ်ဟောလဲငါးသိန်းထက်လိုက်တယ်အဲ့လိုမွေပုံပုံသွားတာမျိုးဖြစ်တတ်တယ်အဲ့တော့မွေနဲ့ပုံပြီးမလိုက်ပါနဲ့ဒီကာလမှာတိတ်ပြီးတော့မွေကိုမွေပုံလိုက်ရမယ်ကာလထဲမှာမပါပါဘူးအခြေကိစ္စအနေနဲ့ပြောရမယ်ဆိုဒီကာလမှာကျတော့တယောက်နဲ့တယောက်ကကြာတော့ခရုံးကတိုက်လေးဖြစ်နေတာမျိုးဆက်ဆံရတာအဆင်မပြေတာမျိုးတဟဆာလာမဖြစ်တာမျိုးအဲ့လိုမျိုးလေးတွေဖြစ်တတ်တယ်နောက်နားလေမွေလေးလွဲနေတာမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီလိုဖြစ်တတ်ခြင်းရနေပြီးတော့လဲကွက်တက်ကွာတက်ပါတယ်မိမိကမကွဲနိုင်မကွာနိုင်ဆိုရင်တော့ကုသနာကျတော့ပါဆိုတိတတာပိသားသမီးတွေကဟိုဘလောက်ပဲကိုဘက်ကကွာမယ်လို့ပဲပြောကိုဘက်ကကွာမယ်လို့လာပြောတဲ့ခံစားချက်ကိုမခံစားနိုင်ဘူးအဲကြောင့်မလို့ကွာကိုနော်အခြေရေးကွာကိုဟန်တယ်လို့ပါသူများနဲ့အသေးမာတယ်ဆိုပြီးတော့ညထဲတော့အသေးပြော့နေတဲ့သူထဲမှာလည်းတတာပိသားသမီးတွေပါပါတယ်အဲ့တော့ကောင်းကျိုးချမ်းသာအပြာပြာရရှိစေဖို့ပေါ့အတွက်ရောနောက်ပြီးတော့အညံ့အခိုက်တွေတတ်တာစေဖို့အတွက်ပေါ့တော့ရေရိုက်တစ်ခုပေးပါမယ်အဲကြတော့ပါလဲဆိုတော့မိမိရဲ့ခန္ဓာကိုယ်ပေါ့နော်ခန္ဓာကိုယ်နေ့စဉ်တက်တန့်ရှင်းရှင်းမှုပွင့်ချင်တိုင်းနဲ့နေပါဘလောက်ပဲစုပ်ပြတ်တက်နေအောင်နေခဲ့ဒီလမှာတော့စုပ်ပြတ်တက်နေအောင်နေပါနဲ့နော်အင်ကြီးအစ်တစ်တွေမဝယ်ဘူးဆိုရင်တော့အင်ကြီးကိုလုံးဝဟိုခောက်ထားတဲ့အင်ကြီးတော့တန့်မြတ်နေတဲ့အင်ကြီးတွေတော့ဝယ်ပါဝယ်စင်ပါမိရဲ့အင်ကိုရှုပ်ပွားနေပါနဲ့တန့်ရှင်းရှင်းထားပါဘုရားရှင်ရှိတဲ့နေရာဘုရားရှင်ဘုရားကြောင့်တော့ရှိတဲ့နေရာမှာဘုရားတွေကိုတေချာချာကကနနာလေးခုံးနေပါနဲ့တန့်ရှင်းထားပါနောက်ပြီးတော့ရေလှူပေးပါရေပူးတွေရေပူးတွေပေါ့နော်ရေပူးရေပူးတွေကိုလမ်းပြီးတော့ဘုရားတစ်ဆောင်နေမှာတော့လကောက်နောက်ပြီးတော့ဈေးလမ်းဆုံးနေမှာတော့လကောက်ရှင်တန်ပူးတွေကိုလှူပေးပါနောက်ပြီးတော့ဒီဖျားတို့ဘုံကြောင်တို့ကိုသွားပြီးတော့ကုနီအိမ်နာသွားပြီးဆေးပေးပါတန်ရှင်းသွားလုပ်ပေးပါနောက်ပြီးတော့တပတ်ကိုတစ်ချိန်ဆိုလို့အဋ္ဌကထခုဝင်ပါဒီတီတလာမှာဗျာအဋ္ဌကဝင်နိုင်တော့အကောင်းဆုံးပဲဘာကြောင့်ဒီကာလမှာဒီလေအညံ့ခိုင်လေးညားတယ်လို့ပါကဲအားလုံးပဲကျမ်းမာချမ်းသာအစီအမီချောင်းမွေတော်နိုဝင်ဘာလတစ်လပိုင်ဆိုင်ရရှိပါသလားတောက်ကြတာသမီးများအတွက်နိုဝင်ဘာလတစ်လစာဟောစတဲ့နဲ့အတူရရလေးပဲဖြစ်ပါတယ်အဲ့တော့ဒီကာလမှာတောက်ကြတာသမီးတွေကရင်လာထက်ပို့ပြီးတော့မွေအတုံးများတာမျိုးမွေဖြုံးခြင်းစိတ်ရှိတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေကဒီကာလမှာလည်းနည်းနည်းကျန်နေသေးတယ်ဆိုတာဒီကာလမှာသုံးချင်တာမဟုတ်ဘူးရင်ကာလမှာသုံးခဲ့တဲ့မွေကိုပြန်ကြည့်ပြီးတော့ကိုယ့်ကိုစိတ်ဆင်းရဲဖြစ်တတ်တယ်အဲ့တော့ဒီကာလမှာမွေကဝင်တယ်လည်းမဟုတ်ဘူးဝင်လည်းမဟုတ်ဘူးမွေကဝင်တယ်လို့မဝင်တယ်လို့မျိုးဖြစ်နေတယ်မမဆောင်ဖြစ်နေရပေါ့ဗျာအဲကြောင့်မလို့ဒီကာလမှာမိမိတကယ်လိုအပ်တဲ့ PC တကယ်လိုအပ်တဲ့တကယ်သုံးခုသုံးရမယ့် PC လို့ထင်တဲ့ဟာမျိုးတွေကိုပဲရွေးချယ်ပြီးတော့ဝယ်ပါစုပါမွေရတော့ဝင်ပါလေဝင်ဝင်ကင်းရတော့ကောင်းနေပါသေးတယ်။နောက်လုပ်ငန်းတွေလုပ်တဲ့လုပ်ငန်းတွေလုပ်ဖို့ဆိုပြီးတော့အကြံစီကောင်းတွေကြံစီနေရဆိုရင်တော့လကောက်နောက်မိတ်ဆွေကောင်းတွေကိုရှာနေတယ်လကောက်တော့မဟုတ်မိမိဒီလုပ်ငန်းပါတနာပေါ့နော်ပါတနာတွေရှာနေဆိုဒီကာလကလုပ်ငန်းပါတနာတွေနဲ့တွေ့ရတတ်တယ်အစဉ်ပြေချောင်းမရတတ်ပါတယ်။နောက်ဒီကာလမှာမိမိကလုပ်ငန်းအသစ်တွေကိုလုပ်ဖို့ဆိုပြီးတော့မိမိကရှိမဲ့ PC တွေကိုရောင်းဝယ်ဖောက်ခါပြီးတော့မှလုပ်ငန်းတွေစားမယ်ဆိုတော့မလုပ်ပါနဲ့။မိမိကရှိတဲ့ဟာလေးတွေလုပ်ပြတာမရှိဘူးဆိုတော့မိရွှေရွှေတွေထုခွဲတာအိမ်တွေရောင်းလိုက်တာပြီးတော့မှဒီစီးပွားရေးလုပ်ရမယ်လို့အစဉ်ပြေရှိတယ်ဆိုရင်တော့မလုပ်ပါနဲ့။ကိုယ့်လက်ထဲမှာဗျာဆိုတာကဟိုလုပ်ငန်းလုပ်ဖို့ဆိုပြီးတိန်း50တရာရှိနေတယ်ဆိုရင်အဲ့ဒီ50တရာနဲ့လောက်ပါအဲ့လိုမပဲနဲ့ကိုကဒီကဒီလုပ်ငန်းလုပ်ဖို့ကြဆိုပြီးတော့အိမ်ရောက်လိုက်တာမျိုးအိမ်ပေါင်းလိုက်တာမျိုးရွှေရောက်လိုက်တာမျိုးရွှေပေါင်းလိုက်တာမျိုးအဲ့လိုမျိုးတော့မလုပ်ပါနဲ့ဒီကာလမှာကျတော့ဘယ်လိုကောင်းဆိုတော့ဒီဘာလို့ထီဒီပါးတွေမထိုးတင်ပါဘူးထီဒီပါးထိုးလို့ပောက်ခဲ့တယ်ဆိုရင်မိမိရဲ့အိမ်ရာရှိနေတဲ့လူရဲ့ကျန်းမာရေးညံ့သွားတယ်ဆိုတော့ထီပောက်လို့ရတဲ့ပတ်စံအားလုံးကအဲ့လိုပေါ့ကျန်းမာရေးညံ့သွားလို့ဆေးပိုးပွားပုံတွေတော့ကိုတုံးလိုက်ရတာမျိုးဖြစ်သွားတတ်တယ်လို့ပြောချင်တာပါဒီကာလမှာကျတော့ဒီခေါင်းပန်းဆိုင်နဲ့ပတ်သက်ပြီးအရင်ခေါင်းကြိုက်တာတော့နှလုံးအောင့်တာမျိုးမောတာမျိုးပင်ပန်းတာမျိုးနောက်ဂျိုးရင်းချီစင်းနဲ့ပတ်သက်ပြီးတော့ရှင်းရှင်းအားနေရတဲ့အကြောင်းကိုဒီလိုလုံးဝဗျာလို့ခေါ်မယ်ဆိုတော့ဟိုမထိုင်ခြင်းဟိုမထခြင်းဘူးမလဲခြင်းဘူးအဲလိုပြောဟိုဘာမှမလုပ်ခြင်းဘူးဗျာဘလို့ဖြစ်နေမှန်းလဲဒီခဏကကိုယ့်ရဲ့ဒီကိုယ့်ရဲ့ကိုထိတ်ထုတ်လို့မရတဲ့ခဏကမျိုးဖြစ်နေတဲ့ပေါ့နော်အဲ့တော့ပြောတော့ဒီကာလမှာအားစင်းများတောက်ပေးပါနောက်ကြတာပါလဲဆိုတော့မွေလင်ခံရတတ်ပါရဲ့ဗျာနော်မွေလင်ခံရတတ်တယ်ကိုဝင်ဝင်ပတ်စံလိန်ဖို့စူးစမ်းနေသူတွေနဲ့တွေ့ရတတ်တယ်ခါကြရင်လို့ခေါ်ဆိုအာနာတက်တဲ့အခြေအနေတော့ဖြေပါဗျ။ခါကြရင်ပီလူကကိုလိန်ပါမယ်သိရင်တော့လည်းကိုကအာနာပြီးတော့ကိုအလိန်ခံလိုက်ရတဲ့လူတွေဖြစ်တတ်တယ်ဗျ။နောက်ခင်မင်းတဲ့သူတွေကြောင့်မိတ်ဆွေပေါင်းသင်းရင်းတွေကြောင့်မလို့ဒုက္ခရောက်ရတတ်တယ်။ဒုက္ခလန့်လန့်တွေ့တတ်တယ်ပေါ့ပြောချင်တာတော့
ဒါမှမဟုတ်ရဲ့မိတ်ဆွေပေါင်းစင်များနေပါတော့မညော်လိမ့်မယ်လမ်းခွဲရအောင်မျိုးမညော်လိမ့်မယ်ဒီစကားတွေညားပြီးတော့တို့တူလမ်းတို့ကိုလမ်းကိုသာဖြစ်တာမျိုးတွေလည်းကြုံရတတ်တယ်ဒီကာလမှာဗျာကိုရင်ဆောင်မိသမီးတွေအနေနဲ့နော်ကိုရင်ဆောင်အမျိုးသမီးတွေအနေနဲ့ဒီကာလမှာတတိထားပါယူဆိုင်ပါမွေးတဲ့အခါမှာလည်းအခက်အခဲတွေ့ရတယ်လို့အဲ့လိုကိုရင်ဆောင်ရှိနေသူတွေကာလအတွက်ကာဒီကာလမှာလို့တစုံတစ်ခုခုဒီပေါ်ချော်လဲရတော့လည်းကောင်းအစားတော့မှာတော့လည်းကောင်းစေုံစေုံစေုံစေကံသွားတာလည်းမျိုးတွေဖြစ်တတ်တယ်ဟိုဆိုအားကြောင့်မလို့ဒီတောက်ကြသမီးကိုတောက်ကြသမီးဝန်ကိုရင်ဆောင်တဲ့ညားနေဒီကာလမှာတတိကြက်ကြက်ထားတဲ့ကာလတွေမှာပါတယ်သူတော့ဘောသူဆောင်ပြီးတော့ရတာနဲ့ပတ်စံလေးရတာနဲ့မူရင်းနဲ့ကိုလိုက်လို့ညီမရှိအောင်နေပါအမှလုံးဆရာမရှိရလေထိုင်နေဒီလားညာနေပါလေတုံးပြီးတော့ညာလွာတုံးပြီးတော့စဉ်းစားနေနေဒါရီကလုံးရင်ဒါဘာဖြစ်နိုင်လဲဆိုပြီးတော့မလုံနေနဲ့ဘာမှဖြစ်မလာဘူးပတ်စံကောင်းရတာဖတ်နေမယ်နော်ဒီကာလမှာအမှုကိစ္စနဲ့ပတ်သက်ပြီးအမှုလုပ်ဖို့မကြမ်းပါနဲ့ဒီကောင်တိုင်မဲ့တမ်းမဲ့အမှုဖွင့်မဲ့လို့ရည်ပယ်နေတဲ့စိတ်တွေရှိရတယ်ဒီကာလမှာမလုပ်ပါနဲ့နော်မဖြစ်မနေရှင်းကိုရှင်းရမယ်ဆိုရင်အချုံပေးနိုင်ရှုံးပေးလိုက်ပါနော်ရှုံးပေးနိုင်ရှုံးပေးလိုက်ပါခဏလက်မြောက်သိရင်လက်မြောက်ပေးလိုက်ပါအဲ့ဒါဆိုရင်မိမိရဲ့ချင်းအားလုံးစင်ဒီပါလိမ့်မယ်အဲ့လိုမပဲမိကအဆင်မပြေဘူးအဆင်မပြေဘူးအားဆက်ပြီးတော့ဒီကိစ္စကိုလုံးစရာရှိရလုံးမယ်ကျန်းစာရှိရကျန်းမယ်လို့ယူပေးနေရဆိုရင်တော့ငွေကြေးကြီးစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအများကြီးကုန်သွားတဲ့အများကြီးဆုံးရှုံးရတတ်ပါတယ်ပတ်စံဒီပါကြီးဝင်လာတဲ့အခါကျရင်နော်ညီဝယ်ပါတလာပိနေတဲ့ပတ်သက်ပြီးတခုခုဝယ်ထားပါရဲပါလိမ့်မယ်ဒီကာလမှာပါနော်ကောင်းကျိုးချမ်းသာချမ်းသာရရှိစေရန်အတွက်ပေါ့ဘာလို့တင်လဲဆိုတော့အိမ်မှာရှိတဲ့ဖရာပေါ့နော်အိမ်မှာရှိတဲ့တစ္ဆာဖရာရှင်ကခါကြမိမိရုံကြီးကိုယ်ွယ်တဲ့ပုံကတပါပါဘူးကော်ဖီတစ်ခွက်အိမ်မုတ်တစ်ချက်မနေ့တိုင်းမနေ့တိုင်းကြိုးပေးပါဖျားကိုစေဖယ်စီရီမူးလေးနဲ့ဖျန်းပေးပါ။နောက်ပြီးတော့မိမိရဲ့အိမ်ရှိတွေကိုနော်အိမ်ရှိတွေကိုတယောကင်မိုးနေတယောကင်မိုးနေအောင်စနီးမုတ်ထည့်ပြီးတော့အဲ့ဒါလေးနဲ့ဒီကိုပြုံဖျန်းပေးပါ။ကျက်တယ်မိင်္ဂလာဖျားပေးဆုံးပါလို့ဆိုပြီးတော့ဆူတောင်းပေးပါ။နောက်ခေါ်ကြတော့ပါလေဆိုတော့ဒီကာလမှာဟိုမိရဲ့လက်ထက်လက်စုပ်ပါညာကလွဲရင်အချားတော့ဒီရွှေတွေကိုဆွတ်ထားရင်ဆွတ်ထားပါဒီကာလမှာရွှေတွေဝတ်ထားစင်ထားတာဆိုရင်လည်းကံစင်မပြေရမျိုးတွေဖြစ်တတ်ပါတယ်။အဲ့အားကြောင့်မလို့အားလုံးပဲနိုဝင်ဘာလတလမှာအစီအမီချုံးဝေပါစေ။ကျမ်းမာဆွမ်းဆောင်နေတဲ့တွေ့ဆုံရပါခင်ဗျာ။နိုဝင်ဘာလတလတာစနေသားမိများအတွက်အထူးရည်ရည်လေးတွေဖြစ်ပါတယ်။ဟောဒီကာလမှာကျတော့လောက်ကန်ကိစ္စတွေကတော့အစီအမီလာပါတယ်။ဒါပေမဲ့ငွေကြေးကိစ္စတွေကအဖက်မတင်တာမျိုးတွေအစီအမီပြတာမျိုးတွေဖြစ်တတ်တယ်။နောက်ပြီးလုပ်ငန်းတည်တည်နေရတည်ပြောင်းအောင်ကြောင်းရွှေ့ရတာမျိုးလုပ်ပြပါတယ်။ဒီလတွေမှာပါဗျာကစ်ချင်တာတွေဆုံးဖြတ်ချက်တွေရည်ရည်ချက်တွေကအရန်များနေတဲ့ကာလလို့ပြောလို့ရတယ်။ဆိုတော့မိမိကဒါလေးလောက်ချင်တယ်ဒါလေးလောက်ချင်တယ်ဒါလေးဖြစ်ချင်တယ်ဒါလေးဖြစ်ချင်တယ်။အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ထွေပြားပြီးတော့အာယုံမဆိုင်နိုင်မင်းနဲ့ဘလို့စိတ်ကိုစိတ်ကိုမနိုင်နဲ့ဆိုတဲ့အခြေအနေမျိုးတွေဖြစ်တတ်တယ်။လောက်ကန်ကိစ္စရက်တွေကလည်းဒီကာလမှာတော့အစီအမီနေရပဲဒါမှမဟုတ်ဖြစ်လဲဆိုမိမိကလောက်ကလောက်ကတာစိတ်မပြောတာလို့ကိုတိတ်ပြောအိမ်မှာမရှိတဲ့နေရက်တွေကိုရောက်နေတယ်လို့ခံစားရတာမျိုးတွေဖြစ်တတ်တယ်။မမီးရဲ့အထက်လူကြီးတွေကနေပြီးတော့အကူအညီပေးတတ်ပါတယ်။အကူအညီပေးတတ်တယ်ဆိုတော့ခုဖြစ်လာတဲ့အခါမမီးရဲ့အထက်လူကြီးတွေမမီးရဲ့အသက်ကြီးတဲ့လူတွေနဲ့တော်ပြောဆိုတိုင်းမြန်မှာဒီလမှာပေါ့နော်မွေးကြီးကိစ္စကအေးစီပဲအစီအမီရအစီအမီကနေမှရှိဘူး။တော့တော့အပေါ်မွေးတွေကုန်တတ်တယ်။စိတ်လေးလေးလို့ဆိုပြီးတော့စိတ်အပန်းမီအောင်ဆိုပြီးတော့လျှောက်ပစ္စည်းလျှောက်ဝယ်နေတဲ့အလိုပုံမွေးတွေကုန်တာမျိုးပေါ့နော်။ဒါမျိုးရှိတတ်ပါတယ်။ပညာရေးနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ရည်ရွယ်ချက်တွေရည်မှန်းချက်တွေတိုးတက်လာတဲ့ကာလလို့ပြောရတာပညာရေးတန်နေအားကောင်းတယ်။နောက်တင်တန်းနေတက်မယ်လို့ရည်ရွယ်ရယ်ဆိုရင်နောက်ဘာသာစကားအသစ်တွေသင်ဖို့စူးစမ်းနေရယ်ဆိုရင်တော့လောက်ပါဆင်မီပါတယ်။ဆိုတော့ဟိုကဘလုံးတစ်ခုပါဗျာ။ဟိုတင်တန်းတက်ရမယ်။ဒီကျောင်းတစ်ခုလောက်ရမယ်။ထပ်မံလည်းလောက်ရှိနေတယ်။အလုပ်ကိုထားပြီးမှဒီလိုသွားရမယ်။အဲ့တော့အခါကျရင်ဒီအလုပ်ကိုထပ်ပြီးတော့မှဒီတင်တန်းတစ်ခုကိုသွားတက်ဖို့ဆင်ပြရလားထိုက်တန်ရလားလို့နော်ဆိုပြီးအတွေးမျိုးဖြစ်နေရယ်ဆိုရင်တော့ဒီအလုပ်တွေကိုပြစ်ပြီးတော့တင်တန်းတစ်ခုသွားတက်ရအောင်ကိုယ့်ရဲ့တင်တဲ့ပညာရှင်တွေအရင်အားကောင်းနေပါတယ်အဲ့တော့တင်ယူစရာရှိတာတင်ယူပါလုပ်စရာရှိတာလုပ်ပါအခြေအနေတွေနဲ့ပြောရမယ်ဆိုတော့ချစ်သူနဲ့မလိုကောင်းတော့အစင်ပြေတယ်လို့လိုက်အစင်မပြေလိုက်စိတ်ပျော်ရလိုက်စိတ်ညားလိုက်အဲ့လိုမျိုးပေါ့စိတ်ကဟိုမငြဲဘူးဗျာကောင်းနေရကြီးလည်းမဟုတ်ကောင်းလိုက်ဆိုးလိုက်ကောင်းလိုက်ဆိုးလိုက်ကောင်းလိုက်ဆိုးလိုက်ငပြုံတလဲငပြန်တလဲမျိုးဖြစ်နေတာမျိုးသူပြောလို့ရတယ်နောက်ပြီးတော့ဒီအခြေအနေတွေနဲ့ဆိုရင်လည်းအဲ့လိုဟိုအဲ့ဒီအဲ့နော် long distance relationship တမားနေနေဆိုဒီကာလတော်ကိုဗျာစိတ်မချမ်းသာတဲ့ကာလတနေ့မကောင်းတဲ့တနေ့နေအများကြီးကြားတဲ့ကာလလို့ပြောလို့ရခုဘက်ကလည်းမပြတ်နိုင်ဘူးမကွဲနိုင်ဘူးတနေ့နေ့ကလည်းကြားနေရတယ်စိတ်ကြီးကချမ်းသာနေရရစ်ပြန်လို့လည်းရစ်လို့ပါဆင်မပြေပြန်ဘူးအဲ့လိုမျိုးဖြစ်တတ်တယ်အဲ့လိုအလိုမျိုးဖြစ်စေတင်နေဆိုရင်သူပေးနာသွားလိုက်ပါရက်တက်တူတူရပြအတူတူနေလိုက်ပါအဲ့ဒါလည်းအဲ့ကိစ္စပြေးသွားလိမ့်မယ်ဘလူနေနဲ့သူတွေမြောက်ရံပြစ်နေတယ်ဆိုတော့ခဏခွဲလိုက်လိုက်အဲ့လိုပြောလို့ရတယ်နော်ဟိုဝင်းနေတဲ့သူတွေဆိုရင်တော့ပြင်တာတက်တယ်ဆိုရင်ဝင်းလို့ပြတတ်တာနီးနေတဲ့သူတွေအလုံးပြတတ်တာကနီးလို့ပြတတ်တာအဲ့ကြောင့်ဟိုဝင်းနေရဆိုရင်နီးအောင်လိုက်နီးနေရဆိုရင်ဝေးခဏလေးဝေးထားကြအဲ့ဒါဆိုရင်တော့ဒီအခြေအနေပိုင်းဆိုင်ရာစဉ်းမိပါလိမ့်မယ်ဒီအိမ်တော်အင်းအနေနဲ့ပြောရမယ်ဆိုရင်တော့ဗာလဲဆိုတော့ဒီကာလမှာအေးစေးပဲစဉ်းပြေနေတယ်ဘာမှထွေတူပြတ်တာမရှိဘူးအဲအဲ့ဒါကိုခုံကောင်းယူပြီးတော့အမွှေးတော့မမွှေးနဲ့ပေါ့ထို့တော့အိမ်တော်ကြီးကမိရဲ့သားသမီးတွေဘောင်မှာသားချင်းနေကြတော့နင်းနေတော့ကတော့ကဆတက်နာလေးတော့ရှိတယ်ဗျာနော်အားကြောင့်မလို့လို့ခေါ့စိတ်ထဲမှာတော့အဲဟိုမိမိရဲ့အိမ်တော်ကြီးကြားတယ်ပေါ့ဗျာဘောင်မှာသားချင်းနေဝင်မပါမိစဝင်မပါလာအောင်လို့ကိုကကိုနေပါထိုင်ပါဝင်မပါလာအကောင်းဆုံးပဲကိုကိစ္စကိုကိုရဲ့လင်ကိုရဲ့မရနေပဲကိုကကိုဖြည့်ရှင်းပါနှစ်ဦးသားကိုကိုအောင်ကြိတ်လို့ပါ
ရန်ဖြစ်လဲကြိတ်ရန်ဖြစ်ပါတို့ကိုသွားပြီးရန်ဖြစ်မဲ့ကိစ္စတွေတော့မပြောပါနဲ့တော့ပြောလိုက်တဲ့အခါကျရင်ပို့ပြီးဆိုးလာတဲ့အချိန်မျိုးပို့ပြီးဆိုးလာတဲ့ရာ reset no ရတဲ့မျိုးတွေပဲကြုံရမှာဗျာအဲ့လိုပြောချင်တာပါနောက်ခီးကြီးကိစ္စတွေပါရင်သွားမယ်ဆိုရင်သွားပါနဲ့သွားတာကောင်းပါလေမသွားတဲ့နဲ့ကလည်းမလို့ပြောလို့ရပါလေနော်သွားကြပါနေနဲ့ဟုတ်ခီးပါသွားကိုအိမ်မှာကိုပဲနေပါအဖြစ်မနေသွားခြင်းနဲ့ဆိုတော့ကိုပေးနာမှရှိနေဖရားလေးကိုပတ်ဖို့ပါနော်နောက်ပြီးတော့ပရာဟိတကိစ္စတွေနဲ့ပတ်သက်ပြီးစိတ်ညစ်ရတယ်အဲ့တော့ပရာဟိတတွေနဲ့ပတ်သက်ပြီးလုပ်တဲ့အခါမှာစိတ်ထဲမှာပင်ပန်းရတယ်လို့ဟိုစိတ်ထဲမှာအလိုမချဖြစ်တာမျိုးတွေရှိတတ်တယ်အဲကြောင့်မလို့ပရာဟိတတွေပါလုပ်တယ်ဆိုရင်လည်းဟိုပေးကြစီပေးလိုက်ပြီးလူကြစီလူလိုက်ပြီးလူကြစီလို့ပေးလိုက်ပြီးခေါင်းနဲ့မတွေးထားနဲ့အဲ့တော့အဆင်ပြေတယ်အဲ့လိုပုံပန်းနဲ့ဘာလို့မလဲညာလို့မလဲဘလို့ဖြစ်သွားပြီးဘလို့ဖြစ်သွားပြီးဆိုတဲ့စိုင်းနဲ့ပတ်သက်ပြီးတော့ဟိုစိတ်ထဲမှာထားပါနဲ့ကျန်းမာရေးကိစ္စနဲ့ပြောမယ်ဆိုရင်တော့အဓိကပါလဲဆိုတော့ဘာကျန်းမာရေးတွေမကောင်းဘာတွေညံ့ညာမျိုးဖြစ်နေလဲဆိုတော့ဒီအိုက်အောင်တာမျိုးလေထိုးတာမျိုးအစာမားတာမျိုးဒီ1 byte ဘိုင်းနဲ့ပတ်သက်တဲ့ကိစ္စတွေဖြစ်တတ်တယ်။နောက်ဒီ algorithm ဘိုင်းနဲ့ပတ်သက်တဲ့စိတ်ပိုင်းတွေကိုဖြစ်တတ်တယ်။အကြောင်းလို့ကောက်ဖြူဆိုင်ပါအစားတော့မမပါစေနဲ့ပူဆက်တွေလျှော့စားပေးပါ။ဟိုယရနာဟိုရရာအနေနဲ့ပြောရမယ်ဆိုရင်တော့ဒီကာလမှာဘယ်လိုရရာမျိုးတွေလုပ်တယ်လဲဆိုတော့နော်ဒီစနေနေ့တိုင်းပေါ့စနေနေ့တိုင်းမှာမိမိရဲ့အိမ်ပြားမှာကိတ်မုတ်စွန့်တော့ကဲ့ရီလှူပါ။အဲ့တော့ကြောက်တော့ပါလဲဆိုတော့မိမိရဲ့ဒီပန်းတွေပေါ့ပန်းတွေပန်းတွေကိုလှူပေးပါလှူပေးပဲဆိုတော့လူလူခံရတယ်ဆိုတော့ကြည့်အင်းအဖေကိုလှူခံတာမျိုးပေါ့ပဲမိလမ်းသွားနေတဲ့သူအားလုံးကိုဖျားပန်းလှူရတယ်ဆိုဖျားပန်းဝယ်ပေးတာမျိုးဒါကြရင်လို့ဖျားပန်းဆိုင်ကိုသွားပြီးတော့ကဲဒီနေ့တော့ကျမဖျားပန်းဘယ်လောက်ပို့၅လောင်းပို့၃သိန်းပို့အဲ၃လောင်းပို့၄လောင်းပို့လှူခဲ့ပါတယ်အဲ့တော့လာဝဲသူတွေအားလုံးကိုပေးလိုက်ပါသူလာဖို့လာဝဲမှာသာထောင်းလာဝဲမှာသာထောင်းလာဝဲသူပေးလိုက်ပါဟိုကျင်းရောက်မကျင်ညာပါနဲ့သူဒီပေးထားတဲ့ဟာမကုန်ချင်းအလူလေးလုပ်ပေးပါဆိုပြီးတော့တန်းရောက်ဆိုင်တဲ့ပန်းရောက်ဆိုင်တဲ့သူအားလုံးပေးခဲ့ပါအမှုရီလုပ်ပေးပါအဲ့ဒါဆိုရင်တော့စိတ်ချမ်းသာမှုတွေကြုံပြရပါလိမ့်မယ်အဆင်ပြေချမ်းသာပါလိမ့်မယ်မကြမ်းမကြာလေးလုပ်ပေးပါဒီကာလမှာပေါ့နော်အားလုံးပဲမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့ရဲ့မင်းတိန်က channel ကနေတင်ဆက်ပေးခဲ့တဲ့အကြောင်းအရာကတော့ဆရာတဲတော်နေထူးရဲ့2023ခုနှစ်နိုဝင်ဘာလအတွင်းမှာကံလူကံကောင်းမြင့်နေတယ်များဆိုတဲ့ဟောဇန်းကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်းကြီးကိုနားဆင်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့မင်းသိန်က channel ကိုစက်ခွေးမနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါ like and share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည်ရှိသူချင်းမေစီချစ်ဖရန်ပေါင်းခုနှစ်သားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်က channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်